ဒီမင်္ဂလာဆောင်နဲ့ပတ်သက်ပြီးတော့ဘောနော်ပလန်ရှိပါတယ်လဲကြသွားရင်ပြန်ကုန်းထားမရကြအောင်ထားဆိုရဲ့ MC ပရိသတ်များအားလုံးမင်္ဂလာပါရှင် MC ပရိသတ်ကြီးရေမော်ရနေတိယောဆောင်ပိုင်တကွာလက်ရှိအချိန်မှာသူထပ်ပို့ပြီးခက်ခဲကြက်တဲ့နေသူတွေရှိရာကိုနားလည်သဘောပေါက်တဲ့အတွေ့ယခုကာလအတော်အတွင်းမှာလက်ခံထားတဲ့ပွဲတက်တွေအားလုံးကို Facebook စာမျက်နှာထက်ကနေပရိသတ်တွေအားလုံးကိုရေးသားအသိပေးလာခဲ့ပါတယ် ၂၀၂၁ခုနှစ်ဧပြီလ၈ရက်နေ့မနက်၄နာရီအချိန်ကနေအိမ်မှာဖန်ဆီထိမ့်သိမ်းခံခဲ့ရတဲ့ပိုင်တကွန်ဟာတနည်းပြမြောက်ခဲ့ပြီဖြစ်တဲ့၂၀၂၂ခုနှစ်ဧပြီလ၈ရက်နေ့မှာအခုလိုပွဲတက်တွေဖြစ်သိမ်းလိုက်တဲ့အကြောင်းကိုအသိပေးစာရေးသားလာခဲ့တာဖြစ်ပြီးအကျဉ်းချခံနေရစဉ်တနည်းနီးပါးခဲ့ကာလအတွင်းဆင်းရဲဒုက္ခများစွာကိုခံစားခဲ့ရတယ်လို့လည်းဖွင့်ရခဲ့ပါတယ် ၂၀၂၂ခုနှစ်မတ်လ၂ရက်နေ့ကလူငယ်ဖြစ်ပြန်လဲလူမျိုးလာခဲ့ပြီးရဲ့နောက်အနှစ်ပညာနဲ့ပတ်သက်လို့ပွဲတက်တချို့နဲ့ကြောင်ညာတချို့ကိုလက်ခံရိုက်ကူးရင်ဘဝကိုဖျက်ဆီးဖြစ်နေတဲ့ပိုင်တကွန်ဟာသူအချင်းစားစဉ်ကာလာရောကခန်းစားရေးသားခဲ့တဲ့ကြပြားတွေကိုလည်း Facebook လူမှုကွန်ရက်စာမျက်နှာထက်ကနေပြန်လဲမျှဝေဖြစ်နေပါတယ် Academy Khinzarchi Kyaw Anipnya Alot Dwe Na Nya Yare Kala Ma Si Bwa Yi Jet De Twa Re Atwe Saip Pin Mae Mu Re Shi Dilo 2021 Khu Ne February La 4 Ye Ni Ma COVID 19 Shoka Phye Tu Ma Ye Mi Kin Kwe Lon Twa Ke Chin A Le Sai Thi Kai Wen Ne Ka Ya Ye Lu Pyo Ma Re Single Mother Tu U A Ni Ne Ta Ne Tami Wo A Kaung Song Pyu Su Pyu Thaung Pe Ni Ya Be Mai A Na Ma Mi Kin Shi Ni Te Ye So Re Sai Ka Tu Ma Ho Long Chong Se Ye Lu So Re Khinzarchi Kyaw Mi Ba Na Ba Sa Long Ma Shi Yo Re A Chain Ma Sai A Nge Pu Sui Wan Ne Mu Re Ne Yin San Ka Ya Ye Lu A Khu Lo Shin Phwin Ka Ba Re A Khu Ga Ro A Phe Ma Shi A Phe Ya Prathama Aung Song Thwat Twa Ra Bo No Phe Phe Thwat Twa Ra Ro A Phe Phe Ma Shi Ya Ro San Ne Shi Bi Bo No A Khu Me Me Song Twa Ra Ro Ta Ne Pe Shi Ti Ya Bo So Ro ဖေးလည်းမရှိတော့ဘူးမေးလည်းမရှိတော့ဘူးဆိုတော့အချိန်မှာဘလောက်ပဲအသက်အရွယ်ရနေတဲ့အမျိုးသမီးတယောက်ဖြစ်နေပါစေအားငယ်တာတွေဝမ်းနေတာတွေပူဆွေးတာတွေကတော့ပို့ပြီးတိုးလာတာပေါ့တိုးလာတဲ့အခါကျတော့ဒါမဲ့ကိုကပြန်တွေးကြည့်လိုက်ရင်ကိုနောက်ကိုလှည့်ကြည့်လိုက်ရင်သားသမီးနှစ်ယောက်ရှိသေးတယ်ပေါ့အဲအဲ့အတွက်အမကဘလို့ပဲဖြစ်ဖြစ်ကလေးနှစ်ယောက်အတွက်အဲကိုဟာခွန်အားပြစ်စေတဲ့မိခင်
ဒီနေ့ကျွန်တော်တို့ကလာမယ်ဆိုပြီးတော့အဲ့ချိန်မှာကိုမှရှိရဟာလေးငွေလင်းနေလဲဟောနော်ဒါရှင်းနေမှုရအောင်ဘာလုပ်ရင်ကောင်းမလဲဆိုတဲ့ဟာပေါ့နော်အဲ့လိုမျိုးဆိုတော့ကဲ online လေးလုပ်လိုက်မယ်ဆိုပြီးတော့online shop လေးကိုလုပ်ဖြစ်တာပါရှင့်ဟုတ်ကဲ့ခင်စာကြည့်ကြဟာအနည်းပညာအလုပ်တွေနားထားရဲနှစ်နှစ်ကြာကလာအတွင်းမှာဘဝရဲ့ဒီဘူးအတွေးအင်ဂျီ online life သောဆောင်ရွေအောင်ဝကွယ်လွန်သွားတာဆယ်နှစ်ပြည့်ခဲ့ပြီဖြစ်တဲ့မိခင်ဖြစ်သူကိုအခုချိန်ထိတန်တလွန်ဆွန်နေမိရဲ့အကြောင်းလူမှုကွန်ရက်ဆက်မျက်နှာတက်ကနေဖွင့်ရလာခဲ့ပါတယ်မိခင်ဖြစ်သူခွဲခွာသွားတာအချိန်တွေကြာသွားခဲ့ပြီဖြစ်ပေမဲ့အခုချိန်ထိတရမမိမိရသေးသလိုမိခင်ဖြစ်သူရဲ့တာတယောက်ဖြစ်ခွင့်ရတာခွန်ယူမိရလို့လဲရွေအောင်ဝရှင်းဖွင့်ရေးသားထားပါတယ် အနည်းပညာလောကနေကာလအတန်ကြာကင်းကွာပြီးပရိသတ်နဲ့အလံဝေးကွာနေရကြပြီဖြစ်တဲ့ရွေအောင်ဝသူ့ကိုချစ်ပြီးတရိယာနေရဲ့ပရိသတ်တွေအတွေ့ ရှုပ်တဲ့စီစဉ်တင်ဆက်သူကောင်းထက်စွာဟာသူရဲ့ချစ်သူနဲ့တာချမ်းမြွယ်ကောင်းတဲ့ relationship တစ်ခုကိုပိုင်ဆိုင်ထားရလို့သိရပြီးဘဝရှိရတဲ့အတွေ့နှစ်ယောက်အတူရည်မှန်းထားတဲ့ရည်မှန်းချက်တွေလည်းအများကြီးရှိရလို့ကောင်းထက်စွာပြောပါရစေ။
အဲ့နောက်ပြဖို့ရည်ရွယ်ထားပေမယ့်မင်္ဂလာဖိတ်စာကန်းတဲ့အခါအကောင်လုံးကိုလာရောက်ချင်းမြေ့ပေးစေချင်တဲ့အတွေ့အခြေအုံစောင့်နေပါရဲ့လို့ကောင်းတဲ့ဆိုအောင် MCU မကြမ်းမီးကြောက်တော့မယ်မြန်မာနှစ်သက်ကနေစတင်ပြီးရှင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေကိုအကောင်းဆုံးကျော်သွားနိုင်ပြီးစီးပွားလှလှပါတွေတွေ့တက်ပါစေလို့အားလုံးအတွက်ဆုတောင်းစကားဆုခဲ့တဲ့ကောင်းတဲ့ဆိုအားနေ့ရက်တိုင်းမှာဘလောက်ပဲစိတ်တက်ကြနေပါစေအကောင်းမြင်စိမ့်နဲ့ဘဝကိုဖြတ်သန်းကြဖို့အတွက်ကိုလည်းခွန်အားပေးစကားဆုခဲ့ပါသည်။ သောမေကပြားဟာဧပြီလ18ရက်နေ့မှာအသက်38နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပြီးကောင်းသောစိတ်ဖြင့်အလုပ်တွေကြိုးစားရင်းအားလုံးအတွက်လူနဲ့တန်းတိုင်းတာသနာတွေပြုနိုင်ရပါစေလို့သူမရဲ့ Facebook စာမျက်နှာထံမှာစုတောင်းစကားရှိသားထားပါတယ်။အသက်38နှစ်ပြည့်လို့39နှစ်ထဲကိုရောက်ပါပြီလို့ဆိုတဲ့မေကပြားဟာဘာသာရေးအထိတ်အထန်နေနဲ့အလူအတန်းတွေကိုပုံမလုကရင်ဘဝကိုအေးချမ်းစွာဖြတ်သန်းဖို့တန်တိုက်တန်ချထားတာပဲဖြစ်ပါတယ်။ အနည်းပညာလောကရဲမှာဆယ်စုနှစ်နှစ်စုနေပါခန့်ဖြတ်သန်းလာခဲ့တဲ့မေကပြားဟာတယောက်ဆောင်အလုပ်တွေနဲ့ပတ်သက်လို့နောက်ထပ်စကားသစ်တွေမရိုက်ဖြစ်တော့လို့လဲပရိသတ်တွေကိုအသိပေးခဲ့ပြီးဖြစ်ပါတယ်။မေကပြားဟာလက်ရှိအချိန်မှာတော့အဝေးအထည်စားသောဂုဏ်လုပ်ငန်းနဲ့မြေခွေအယောင်းဝယ်ကိုလုပ်ကိုင်နေတယ်လို့ကောက်ပြစည်းကြော်ညာလိုက်တွေကိုလည်းလက်ခံရိုက်ကူးကဘဝကိုဖြတ်သန်းနေရဖြစ်ပါတယ်။ လျှင်တော်ဟာသားတယောက်ဆောင်စီစီနဲ့ဇနီးမအေးဆဆာမင်းတို့မိသားစုရဲ့တိတ်ခါတဲ့ရှင်ပြူနာသာအလှူတော်မင်္ဂလာကိုဧပြီလ18ရက်နေ့ကဘကိုးရိုင်းဒေသကြီးပဒေါမြို့နယ်ရှိဒီပါရီဘွိုင်းတောင်ကျောင်းတိုင်မှာကျမပြုလုပ်ခဲ့ပါတယ်။ကျိုးစားရှာဖွေလို့ရတဲ့ခြေနေစားနဲ့တားလေးကိုရှင်ပြူပေးရတဲ့အတွက်ဖခင်တယောက်အနေနဲ့ကြီးနူးဝမ်းသာဖြစ်မိပြီးပီတိဖြစ်ရတယ်လို့လဲစီစီကဖွင့်ရထားပါတယ်
Pagani, Kunilu Damuri, Tilu Pile Shitlu, a little cupilu Pirai Male, Breda Dwitari, a new Motana Kosu Naibu, Facebook Samyana Takani, Tialemia with Pile Shibari, Breda Alla Dumale, Lelemitla, Matagana Pawilo Apilishi Sisiha, Lashimaro, Tuni Taya Pinuma, a wit Terry Yang Tai, Mitazu Nebuau, Tatale Shibari. MC Breda Dwitari Alole, Jamma Pioshune Puario, Paisa Nai Javasi Shin.